တိရစ္ဆာန်တွေထဲမှာလူတွေနဲ့အင်မတန်လက်ပုံးတစ်နည်းရှိတခင်ပုံတစ္ဆာရှိတယ်ဆိုတဲ့ခွေးလေးအဲ့ဒီခွေးလေးတွေကိုကိုယ်စကားကိုနားထောင်ကိုခိုင်းတာလုပ်အောင်သင်ပေးလို့ရပါတယ်ဒါပေမဲ့လူတိုင်းတော့သင်ပေးလို့ရတာမဟုတ်ပါဘူးတေးချာချာတက်ကြွတဲ့လူတွေမှသင်ပေးလို့ရတာပါခွေးတွေကိုသင်ကြားပေးတဲ့အလုပ်ကိုနှစ်ပေါင်း30နီးပါလောက်ကင်နေတဲ့လူတယောက်အကြောင်းကိုမျိုးမင်းဦးကပြောပြပါလိမ့်မယ်ယူဆွာချင်းယူယူကလာယူကလက်လက်လက်ဒီလိုလားတလားမဟုတ်ဘူးနှခါမကိုင်းနဲ့ရော့တက်ဝိတ်နေနေတက်ဒီခွေးလေးရဲ့နာမည်ကတော့ဆိုင်မွန်ဖြစ်ပါတယ်ဒီခွေးလေးဟာအသက်6လအရွယ်ဒိုဘာမန်အမျိုးအစားခွေးလေးပါတက်ကြွလုံးနဲ့သူ့ရဲ့ပုံစံကဆော့မက်တဲ့ကလေးငယ်တယောက်လိုပါပဲဂျတ်ထားတိုင်းကျေးဇူးတင်တယ်ညာလည်းပေးညာလည်း God okay သူ့ရဲ့စိတ်ဓာတ်ကဘာလဲဆိုတော့ तू အလုပ်သမား तू တော်တယ် तू တတ်တယ် तू သိတယ် तू ကလှုပ်ပြခြင်းတယ်ဒီမှာလည်းဟိုပိုင်ရှင်နေရတယ်လူရတယ်အမမအားတော့ခါကြတော့ तू လှုပ်ပြမယ်ဥစားမရှိတော့ तू ဟိုဆွဲဒီဆွဲ तू ဟိုကဲဒီကဲစိုးတယ်လို့ထင်တာမှန်မှန်သူ့ကိုတည်တည်ကြာခိုင်းရင် तू ကအလုပ်သမားထားတိုင်းဟိုင်းနာတက်ကြွတဲ့ဆိုင်မော်ဟာသူ့ကိုလေ့ကျင့်သင်ကြားပေးမဲ့ဆရာကိုတင်ထောအောင်နဲ့တွေ့တဲ့အခါမှာတော့လူစကားနားလည်လာပြီးအမိတ်နာခံတက်လာပါပြီဟွိတက်အဖေမတော်နဲ့ဖေမတော်နဲ့တက်နာတက်ဖေမတော်နဲ့ဖေမတော်နဲ့အဲဟုတ်ပြီတက်ဆိုင်မွန်လိုပဲအသက်6လဝန်းကျင်ရော်ဝဲလာမျိုးစာခွေးလေးတကောင်ကိုကိုတင်ထောင်းလက်ကျင့်ပေးနေပါသေးတယ်ဘူးဆိုရင်အဲထိုင်တာဝစ်တာနောက်တော့ထတာဘယ်ညာတက်ပြီးတာအထက်ချက်ထိုင်ဝင်နေတာဟိုတော့အဲကိုကျွန်တော်ပထမဂျိုးနဲ့ဆိုလို့ဆိုတော့အဲထက်ချက်တက်ဆိုတော့လူနဲ့လိုက်တယ်ပေါ့ကိုကကျွန်တော်တို့ကတင်နှံပေးတဲ့ခါမှာကျွန်တော်ကဂျိုးလွတ်ပေါ့နော်ဂျိုးလွတ်ခွေးကိုဂျိုးလွတ်ခိုင်းမှဖြစ်မှာဆိုတော့အဲထိုင်ဆိုထိုင်အောင်သိအောင်ဝစ်ဆိုဝစ်အောင်သိအောင်နောက်ထားထားတယ်သိအောင်အဲ့ဒါကိုတင်ပေးတာပေါ့နော်ဝင်နေနေလာသမီးလားလာဟာထိုင်ဝစ်သမီးလေးမဟုတ်ဘူးလက်မပေးကောင်းရင်ဝစ်ရဲ့အဲဟုတ်ပြီတင်ပါလေဖေးသမီးကတော်လာတယ်တပတ်လောက်လေ့ကျင့်ပေးပြီးတဲ့နောက်ခွေးမလေးမီချောဟာအခြေခံစစ်တွေကိုသိသွားခဲ့ပါပြီ။ဒါပေမဲ့သူ့အတွက်ခက်ခဲနေတဲ့အဆင့်တစ်ခုရှိနေပါသေးတယ်။ခနာကောင်ဝန်ချင်းထားအေးဟုတ်ပြီ။တဘောပေါ့နော်။အဲဖေးဒီကလိမ့်ပါလေဖေးဒီကအထီးခွေးတွေကတခင်ကိုပူညီရမယ်ဆိုပြီးတော့အဲ့ဒီဆွဲချင်းချီတာပရင်းစာကောက်တာတင်ပေးတာပါ။သူကတော့လောလောဆယ်ကဆွဲချင်းချီတာဆွဲချင်းကတော့ကြိုက်နေပြီ။သူကချီရမှကြောက်အောင်။သူကနည်းနည်းကြောက်တတ်တော့သူကအဲ့ဒါချီရမှကြောက်အောင်။အဲ့ဒါလေးကိုတဘောပေါ့အောင်နားလဲအောင်။အဲ့ကိုတင်ပေးတာရှေ့ရထားမှာ။လာYou get, la. Let me get la, la, la. I'm not going to get out. I'm not going to get out. I'm not going to get out. Down low. ကိုတင်ထောင်းဟာဒီလိုမျိုးခွေးတွေကိုတင်ပေးလေ့ကျင့်ပေးနေတဲ့အလုပ်ကိုလုပ်နေတာဆယ်စုနှစ်သုံးခုနီးပါးရှိနေပြီဖြစ်ပါတယ်။သူဟာ1980ကျော်ခုနှစ်တွေလောက်ခရဲကစစ်တပ်ထဲမှာသုံးတဲ့စစ်ခွေးတွေကိုလေ့ကျင့်ပေးခဲ့ရတဲ့သူတဦးပါ။တက်ကနေထွက်လာပြီးတော့လေအပြင်မှာအဲ့ဒီပညာကိုပဲအသုံးချပြီးတော့အသက်မွေးဝမ်းကြောင်းနေခဲ့တာဖြစ်ပါတယ်။ဟောနဲ့တက်ခဲ့စစ်ထဲဝင်လိုက်တော့အစစ်ခွေးတင်တယ်ဘောနော်တက်ထဲဝင်ပြီးတော့တိတ်မကြောက်6လလောက်မှာစစ်ခွေးတင်တဲ့အတွက်ဆိုပြီးတော့လူရွေးတော့အဒီစစ်ခွေးတွေအမခွေးတွေဘောနော်ဒေသနာပေါက်တဲ့ခွေးတွေကိုတန်းတန်းပြီးရတယ်။အဲတန်းတော့တက်ပြီးတန်းတန်းနေပြန်လာတော့ပြန်လာတော့အဲစက်တက်တွေဆိုတော့စကွေကင်းဆောက်ဝေးနေကျွန်တော်တို့တုံးကြတယ်89ဦးသားပေါ့90တက်မှာကျွန်တော်တက်ကနေပဲဆင်ယူပြီးတော့အပြင်မှာခွေးတင်တာပေါ့နော်ခိုးရင်တော့တက်ထဲမှာနေလို့ရတယ်အပြင်မှာတင်တာပေါ့နော်အပြင်မှာလိုက်ပြီးတော့တကောင်စားနှစ်ကောင်စားအဲ့လို train လုပ်တာဟိုအစပြီးတော့တင်တဲ့အချိန်မှာအဲ့ကပင်ဥတီမျိုးရှိတာခွေးရပါဆိုတော့သူရ AVR ရဲ့ဆလူရဲ့ကွန်ရဲ့ရမ်ဘိုရဲ့ဆိုတော့ခွေးလေးကောင်ဂျာမီရိုက်တာ
လာတဲ့ခွေးကိုအဲ့ဒီညတော့ကွာတော့ဟိုဟောလေ့ကျင့်လို့ပေါ့ဖျောက်ထိုင်းလို့ပြောလိုက်တယ်ခွေးကိုထိုင်ခိုင်းလိုက်တာထိုင်ခိုင်းလို့ချိုးဆောက်ဆိုင်ထိုင်ခိုင်းတယ်အဲဒါမျိုးနဲ့လောက်တော့သွားတဲ့တော့ပြောတာမဟုတ်ဘူးခွေးကဒီလိုချိုးမဆွဲရဘူးထိုင်ဆိုတော့ချိုးမဆွဲရဘူးထိုင်လို့ပြောရင်လက်လီနဲ့ပြတော့လာတော့တင်ကြတာလေးနဲ့ပြတော့ထိုင်လို့ပြောရင်သူထိုင်ကိုထိုင်ရမယ်ပေါ့ဥမာတို့တို့ကွာစစ်ဆိုထိုင်ရမယ်ပေါ့ဒါမျိုးလေးတွေပေါ့ကွာအဲ့လိုတင်ကြတာလေးပြရမှာဒါမှသူကနားလဲဒီလိုချိုးလို့နဲ့ဆွဲပြီးတော့ရောက်ထိုင်လို့ပြောလိုက်ကျိုးဆွဲလို့ထိုင်တာဖြစ်တာဆွဲချင်းသားယူဆွဲချင်းဆွဲချင်းယူပဲအဲ့ဒီကဖြည်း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 အဲ့ထိုင်တထိုင်ဆိုင်မော်ခွေးတကောင်ကိုလစ်တင်ပေးဖို့အတွက်သူအချိန်16ရက်ယူပါတယ်အဲ့ဒီ16ရက်မှာအခြေခံမိန်တန်၅မြို့ကိုတင်ပေးတာပါโอเคကျေးဇူးတင်တယ်ဟုတ်နားလဲကျေးဇူးတင်ချက်နာအေးအဲ့တော့သွားမြို့အောင်မှာကြံသေးတယ်ကြံသေးတယ်ထိုင်ဆိုင်မော်ကိုစားတင်တော့မယ်ဆိုရင်သူ့ကိုကစပြီးတော့ရင်နေပြီဆိုတော့သူ့ရှိရတခင်ရှာချိုးယူလိုက်တာသူ့ကိုအရင်ဆုံးထိုင်ခိုင်းကြည့်ထိုင်ထိုင်လို့တယ်ထိုင်ဆိုလို့ပြောလို့သူထိုင်တက်သွားပြီဆိုရင်ကွာနေခဲ့ဆိုတော့လောပါပြနေကွာအရှိကို၄၅လမ်းသွားလိုက်သွားလိုက်ပြီနေဆိုတော့သူထိုင်နေတယ်နေပြီဆိုရင်လာလို့ခေါ်လိုက်သူကလာပြီးရင်ပြန်ထိုင်ခိုင်းတယ်ထိုင်လို့သူထိုင်သွားတယ်မှန်လို့သူ့ကိုချီးမွမ်းလိုက်ပြီနောက်တကားတပက်ကိုထက်ချက်ဆိုတော့သူကလူရဲ့ဒီလူရဲ့ညာဘက်ကနေလို့ပတ်ပြီးတော့လာပြန်ပြီးတော့ဘယ်ဘက်မှလာပြန်ထိုင်ရမယ်အဲ့ဒါဆိုအော်သူကထိုင်မသိသွားပြီဆိုသူ့ကိုဝတ်တယ်ဝတ်တယ်တော့ကာကြောင့်သူကခုတ်ကိုตาလေးလက်ကွားလက်ဖိပြီးတော့လက်လေးကိုအရှိတွေ့တော့ဝတ်လို့တော့လာသူကတခေါက်ပြတော့ကသူ့လက်လေးနဲ့ပြကြည့်တယ်မဝတ်သေးရင်တော့ကဖိပြီးတော့ဝတ်လို့တော့လာသူကဝတ်လာဝတ်လာပြီးချီးမိုးလိုက်ပြီနောက်ဆိုရင်သူကထိုင်ဆိုတာနဲ့ထိုင်လို့ပြောလိုက်မှသူထိုင်ပြီးဆိုတာနဲ့ဝတ်လို့ဒီလိုမျိုးပြလိုက်သူကဝတ်တယ်ခွေးကဒါမျိုးဖိပြီးမှလည်းသူကကျွတ်တဲ့မွေးလေးတွေကျွတ်သွားအောင်လို့ကြံတဲ့မွေးလေးတွေထွက်လာတဲ့ခါကျလှအောင်လို့အဲတော့သူတို့ကမွှားရီတန်းနေတော့တိတ်ရပါတော့ဒီဘီကတော့ကိုတင်ထောင်းအောင်ဟာတက်ကနေထွက်လာကလေးကခွေးတွေကိုလေ့ကျင့်သင်ကြားပေးတဲ့အလုပ်နဲ့သူ့ရဲ့မိသားစုကိုရှာဖွေလောက်ကန်ကျွေးမွေးခဲ့သူဟာဟုတ်ကောဟုတ်ကောလက်ကြီးညီနေမိသားစု၅ယောက်ရှိတယ်အဲမိသားစု၅ယောက်ကအကြီးကောင်ကကိုစင်ဘိုးကိုစင်ဘိုးပြီးတော့တော့တမီးမခန့်ခန့်ဆိုတော့တော့ပြီးရင်မောင်ဝင်းမြတ်တော့ကျွန်တော်တို့လင်းများတယ်ဗောနော်၅ယောက်အဲ့ဒီလိုပဲသူတို့ဒီဥစ္စာလေးနဲ့လှုပ်ကြွေးပြီးတော့ဘုပညာတက်ကြီးတွေအခုဝဲရလာတာဗောနော်ဝဲရလာပညာတက်ကြီးတွေဖြစ်လာအောင်ကျွန်တော်ထိန်ချောင်းပေးတာဟုတ်ဟဲ့မောင်ဘူးအင်းလာလာခွေးလာခေါမောင်ဘူးမောင်ဘူးမောင်ဘူးဒီအနေပဲမှာအဲခေါဒီအနေခေါခေါအင်းတရခွေးတွေကိုလေ့ကျင့်သင်ကြားပေးတာဟာကိုတင်ထောင်းအောင်တို့ရဲ့မိသားစုစီးပွားရေးတစ်ခုဖြစ်လာခဲ့ပြီ။ဟွန်းလိမ့်ပါဖေးတာလိမ့်ပါအေးဟုတ်တယ်။အိမ်မှာအခု train လုပ်ပေးတယ်အိမ်မှာယူပြီးတော့ကြတော့သွားစေးတက်တာပါဘောနော်အိမ်မှာခွေးလေးတွေဂူးဆိုင်ရေမိုးချိုးပြီးပါညာနဲ့အတူခိုင်းပါညာလုပ်ပြီးတော့ပေါ့ကျွန်တော်ရဲ့ဝင်ငွေကတော့အဲ့လိုပေါ့တော့ဘယ်လေးတော့ဆိုရင်ဘယ်ကျွန်တော်ပါ8,300နဲ့ကျွန်တော်မှာ3,200လောက်ရပါဘောနော်ဟုတ်လားတော့ဒီကြားထဲမှာကျွန်တော်တို့ခွေးသတ်ဆက်တယ်လည်းရှိတယ်သတ်ဆက်တဲ့ကကြာလာခေါ်တယ်အစရာဟာဆက်ပြီးပါဆိုကျွန်တော်ဆက်ပြီးတယ်ဆိုကျွန်တော်တို့ကကင်ပြရတယ်တချို့ကြတော့အဲ့လိုမျိုးမကင်မင်းသူတို့ကဟိုလိုက်တဲ့ခွေးတည်းရှိတော့ကင်ပြီးတဲ့ခါကျတော့သူတို့ကနေပြောအာဆရာအတာလုတ်ပေးတယ်ဆရာကမဟုတ်ဘူးအဲ့လိုမျိုး5,000အနှစ်ကောင်ပေါင်း5,000ပေးတယ်ပေါ့အဲ့လိုမျိုးတခါကြရင်လည်းပို့ပေးတယ်ပေါ့အဲ့လိုမျိုးအဲ့အမှုကြတော့အဲ့လိုမျိုးဝင်လို့ရတယ်ဟိုတလောက်နှစ်ကောင်လောက်ဆိုရင်ကျွန်တော်တို့တက်သိန်းတော့ရတယ်အဲ့လိုမျိုးပေါ့အခုဆိုရင်ကိုတင်ထောင်းအောင်ရဲ့အသားကြီးဟာလေခွေးတွေကိုလေ့ကျင့်သင်ကြားပေးတဲ့အလုပ်ကိုဖခင်ဖြစ်သူစီကနေအမွေဆက်ခံနေပြီဖြစ်ပါတယ်ကျတဲ့ရတယ်ခွေးနဲ့ပြတယ်ကျွန်တော်ငငယ်သေးရပါတော့ဖေဖေဒီ trainer လောက်လောက်လာတယ်ဟိုကျွန်တော်လဲဟိုခွေးတွေချစ်တယ်ကွာကျွန်တော်ကိုယ်နဲ့အရွယ်လောက်ဆက်ပြီးတော့အဖေရှိရအိုက်ပင်ကြောင်လေးလာတယ်ကျွန်တော်ဆယ်နဲ့အောင်လဲကျွန်တော်ဆယ်နဲ့တက်ကတော့ရောက်တယ်ဆယ်နဲ့အောင်ပြီးနောက်ပိုင်းတော့ကျွန်တော်ပို့ပြီးတော့အဖေနဲ့ခွေးတင်တယ်လို့ကျွန်တော်ပို့လို့ဖြစ်တာပါတော့အဲဆယ်နဲ့ဖြည့်တဲ့တော့ graduate ဖြစ်တဲ့အထိကျွန်တော်ကျန်တဲ့တခြားလို့တော့မလုံးနိုင်တော့ဘူးပေါ့ဒီခွေးဆရာတောင်းနေတော့ကျွန်တော်ရည်တည်နေပြပါဖက်ရတူလာလာရလာရလာ
လေခွေးတွေကိုလေ့ကျင့်သင်ကြားပေးတဲ့ဒီအလုပ်ဟာအခက်မသိရင်ပြန်လဲရံမူရာမျိုးနဲ့လေကြုံရပါသေးတယ်လူဖြစ်တာโอเคကိုရောင်းတဲ့လူကလည်းပြောရော့ဒီခွေးကတော့မကြိုက်ပါဘူးဆိုတော့ပြီးလိုက်ပိုင်ရှင်ထားတဲ့လူကတခြားအိမ်ရောက်သွားတဲ့ခါကျတော့ဝယ်သွားတဲ့အိမ်ရောက်တဲ့ခါကျတော့ခွေးကရံမှုလားကြိုက်ချင်လားဘုန်းနဲ့မိန်းတာမကန်ဟိုထိုင်ဆိုလည်းမထိုင်အဲကြတော့ဒုံးနဲ့တော့ရိုက်တာကောင်းရံမှုပါအဲ့တော့ကြိုက်ချင်လားအဲ့လူကြမှာကျွန်တော်တို့လာခေါ်တဲ့ခါကျတော့ကျွန်တော်တို့သွားကြိုက်နေကျွန်တော်တို့လည်းကြိုက်ခံရတာထိတာပဲတဟတက်တက်တက်လာတက်တက်ဆရာလုံးဆိုတာစေတနာဝါသနာအနစ်နာစတဲ့နာသုံးနာနဲ့ပြည့်စုံမှလုပ်လို့ရတယ်လို့အဆိုရှိပါတယ်။ဒါပေမဲ့ကိုတင်ထောင်းအောင်တို့လိုမျိုးခွေးတွေကိုတင် जा လေ့ကျင့်ပေးနေတဲ့ခွေးဆရာတွေအတွက်ဆိုရင်တော့ပြန်ပြီးအကြိုက်ခံရလို့နားတဲ့နာတနာကိုပါထပ်ဖြည့်ရအောင်မှာပါ။နှစ်ပေါင်းများစွာခွေးဆရာတယောက်အဖြစ်ဖြတ်တန်းလာခဲ့တဲ့ကိုတင်ထောင်းအောင်ဟာခွေးဆရာတယောက်အဖြစ်ကျန်နေသေးတဲ့သူ့ရဲ့ဘဝတစ်လျှောက်လုံးဖြတ်တန်းသွားတော့မှာပါပဲ။ဖိုင်ไกลๆนี่ไกลๆไกลๆแหมหมอบูเจ้าอุสิเซงโกดีรอบเนี่ยไปยนากูไปบาดีอุสิเซงโก Facebook ปอมมาเปลี่ยนจิจินเลยส่วนเนาะคิดเปลี่ยนกอกจอมเนี่ย Facebook โกไลค์ลงท่าจ้าบาครับเนี่ยอุสิเซงโกอัปเดตในตัวอารมณ์โกเจ๊ซุหมายให้ติดมาเลยจนเยเวนตัวบา